Utari, Dr. Somo Nine, Dr. Sukai Wen, the me, me mo. Wazo thing and it no wakama doodle. ยะนี่ဦးဇင်းတို့ဒကာတော်မတွေတရားတွေအားထုတ်လာတာမြင်ရမယ်လက္ခဏာအရေးကြီးတဲ့လက္ခဏာ၃မျိုးယုတ်ရဲ့လက္ခဏာရဲ့နံရဲ့လက္ခဏာရဲ့ Aduba lekana ye di lekana di gura mi on shuwa teya ato de soro yo lekana mahabuddha yo daji leva yo lekana di gu tibi la Baja Uzendari Kanana Bionia Lesro. Go deago, do della, Mado della, Bian Sanseaulu. Yo lekanama, Mahabudayo, Daji Leva. Ye ye, yua yua, mwa mwa, ulai, elai, taulai, denlai. Da Kanago, ma jaja tayeno, denla rai, taula rai, da jaja tayendide. Tamari lane at Gilai door. Neregani, Chivia, Pemian, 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 day, Daga, yo ye, a sadun lekana, where she the eno. Eddie, yo diari, ye ye, yo yo, mamma, go, but do the user no do on local. She said, Dwadia, lana, myajan di day. No, I do, is almost Uzian could debate in a nia. The mari nene lure, the mari mabalo meyau, the mari machine, mamma, woman, go to tiny. Ajamo, Jola canago, but ma don't the muddy lip, womb, but do it did a yogi miale, anga the amlo. Do you then say as a calon of yano, damn do it, uya amakane. Go out say as a can, allo, mopena, the cholia, matina in yau, the cholia, only a tire as a mimi yada lovely, so uya, yanyi, beja the lo, pelu me yalo. Aido, qualina go. Nadiwa ma winle twelve le the dika like the dilim yell I was so ngede le chi like and I'm your hard ngedika young kakelun a yogi my yin yon le chi like and a pol were any ali was a ji kainawa. A lulli ni ali ani chi be day Oni de tala lo de yam yam ni ro. Ayenga ato thare wibada na ne we khor ni dala gora yon lo nai ni la. Ne ya ude ume de. Jemya lo dhiro a di dagamathani. Ayenga wa dalo mati vena ko sa shu ni da. Ude ya thare wili thali ma. Thada lili a pure do ay pure daga pure ha ni sa lai ni ra we. Er bahaya lo dalo ay do a mati deu. We was an arrivari. Eddie Lone, Horonga, Sa, Biro, Daria, Shulado, Kuleve, the Biro, Kanago, Chideche, Tayen, Gigi, Layen, Gigi, Bechain, Gigi, the Yay, Yay, the Pawa, Yachain, I bought a Yama Pioto Pial. No, Daga Pioto, Mubo, Tamari, Ney, Canali, a Bobuli Nera, where she is. Tamari is silent down it, the Hare Pawa, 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 Yay, Yay, Da Delezaya, Peche, Gigi, Bianbiro, a whole like sham, a whole yoko shoe, or mehan, now shoe, or Melosia Gumalo, woo, Dilekana Yatai. Arajamo,
အဲ့ဒါတပည့်တော်လည်းအရှင်မြတ်အားကြခြင်းလို့မေးတာပါတဲ့ဒီနေ့အဲ့ဒါဘလို့မြတ်ဟောလို့နေဦးဇင်းအခုဒီနေ့ဒီနေ့အခုသာသနာပြုလုပ်ငန်းကြီးတွေနိုင်ငံခြားဆိုအင်မတန်မှခဲယဉ်ပါတယ်တိုက်ခိုက်တေးလောကရန်ဒီအမျိုးမျိုးအဖြစ်စီတွေအမျိုးမျိုးလာတာဘာလို့ဦးဇင်းကရွေးချက်ကြီးတယ်လုပ်ငန်းကြီးတွေ project အားလုံးကြီးကြီးတွေလုပ်တာကြီးကြီးတွေလုပ်တော့လောကရန်ကြီးကြီးတော့အထူးအဖြစ်ရလဲဗုဒ္ဓနုတ္တိနဲ့မေတ္တာလဲတော်တော်ကိုကူလောက်ရပါတယ်နော်ဗုဒ္ဓနုတ္တိကမ္မထာနဲ့မေတ္တာကမ္မထာကိုလဲဘေးရရန်ဒါဒီနေ့မနေ့ဆိုလဲဒါအခုမနေ့ဒီကအခု6နာရီဒီကစားတယ်မနေ့ကဒါ4နာရီထိုးပြီးကြတဲ့ဒါဦးသေးတရားစားပြီးတော့မှတ်ပြီးတော့ဒါဝိပဿနာမှတ်နေတာပါ4နာရီထိုးပြီးကြတဲ့ဒါမနေ့ပိုင်းအေးရနိုးပြီးဆိုရင်ဝိပဿနာလုပ်ကိုလုပ်ကျန်တဲ့အချိန်လေးကျတော့သွားရင်ထိုင်ရင်ရရင်ဟောရင်ပြောရင်ဟောတဲ့ချိန်နာကြတဲ့ချိန်မျိုးဂုံတော်ပွားမေတ္တာပို့တနေ့တနေ့ဂုံတော်ဒီပွားရတာလေတနေ့တနေ့၄၅၆နာရီ9နာရီလောက်ကိုဦးဇင်းပွားပါတယ်အဲ့ဒါအဲ့ဒီလိုဆက်တိုက်လုပ်ရပါတယ်လို့အရှင်ဘုရားလို့ဒီလုပ်ငန်းကြီးတွေသာသနာပြုကြီးကြီးမားမားလုပ်ချင်တော့ကိုယ့်ဘက်ကစွားတယ်အတကုံထုတ်ရတာနော်အဲ့ဒါကြောင့်မို့အခုပြောချင်တာကတော့ဒီရုပ်လက္ခဏာအပိုင်းကိုပြောချင်တာပါရုပ်လက္ခဏာအပိုင်းကတရားတော်မတို့ရထားပြီးရင်အဲ့ဒီရုပ်ရဲ့လက္ခဏာတွေကိုမြင်ပြီးဆိုရင်မပြောက်တော့ပါဘူးเนาะအဲ့ဒါကြောင့်မို့မရသေးတဲ့ယောဂီများကအဲ့ဒါလေးကိုစူးစမ်းပြီးတော့လုပ်ပါနံကမ္မထံကနောက်မှလုပ်เนาะဒါဦးဇင်းပြောတာမဟုတ်ပါဘူးဦးဇင်းတို့ဥထခရာဆရာတော်ဖရာကြီးတွေသူတို့ပြောပြတာတမာတိမရှိဘဲနဲ့အစိတ်ရှုတဲ့ဝေဒနာရှုတဲ့နောက်ဆုံးတော့လဲထွက်နေတာရှေ့ကိုမရောက်ကြတော့ဘူးဘာလို့လဲဆိုတော့တမာတိမပါလို့နောင်တမာရီမပါတော့စိတ်ရှုတယ်ဝေဒနာရှုတယ်နဲ့ဘာမှလည်းကြားတော့မတွေ့တော့နောက်တော့ဘာဖြစ်ညင်းငွေလာတရားအာဒီမှာတမာရီတယောက်ပြောတယ်နီးတယ်လဲစုံနေပါပြီတဲ့ဘာမှလည်းမရဘူးတဲ့ဘာလို့လဲဆိုတော့အဓိကတော့တမာရီကမပါတော့ဘယ်ဆရာတော်ကပေးတာတော့သူနီးနဲ့သူပေးတာပဲကိုယ့်ဘက်ကမတိုးတက်ဘူးဖြစ်နေတာပေါ့နော်တမာရီမပါတော့အဲ့ဒါကြောင့်မို့ဦးဇင်းကဒီယောဂကမ္မထာနီးလေးရတော့ဦးဇင်းကိုနိုင်လဲတာအချိန်နဲ့ဦးဇင်းတရားမှဒါပဲပြန်သုံးတတ်တာပါဒါဒီယုတ်တရားကြီးတည်ရိပ်တဖွားဖွားနဲ့ရှုနေရင်ရှုနေရင်နဲ့အဲ့ဒီယုတ်လက္ခဏာကနေပြီးတော့ဒါဦးဇင်းကကြတော့ခဏလောက်ရှုလိုက်ပြီးဆိုတော့ဟိုတခါတည်းအတုပလက္ခဏာတွေဆိုတော့တိုင်းဆိုပေါ်လာတော့တာပဲအဲ့တော့ဒီနေ့ပြောခြင်းတဲ့လက္ခဏာ၃ပါးလဲအဲ့ဒါပါပဲယုတ်ရဲ့လက္ခဏာယုတ်လက္ခဏာဆိုရင်ဦးဇင်းတို့ကဒါရိပ်ရိပ်ရွရွမွားမွားဖွားဖွားเนาะပထဝီဒေသောအဘောဝါယောမာဟုတ္တယောဓာတ်ကြီး၄ပါးကနေမှနောက်ဆုံးသဲကမ္မကြီးတွေပြိုကျနေသလိုအဲ့ဒီလိုကိုတခါတော့ဖွားဖွားနဲ့မြင်တဲ့အဆင့်ထိဒါဦးဇင်းတို့တခါတော့ဘာတွေကိုရောက်သွားစေခြင်းပါတယ်ယုတ်လက္ခဏာတွေကိုဒါမြင်ရမယ့်အပိုင်းပေါ့เนาะကောင်းဆိုတာမမြင်တော့ဘူးကိုယ်ဆိုတာမမြင်တော့ဘူးခြေဆိုတာမမြင်တော့ဘူးလက်ဆိုတာမမြင်တော့ခေါင်းကိုခြေလက်ပြညတ်တန်ထာနာကြီးတွေခွာပြီးတော့ဘွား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 ရိတ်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 နဲ့ဩယုတ်တရားတွေဟာဒီလိုဖြစ်ပြီးဒီလိုပြက်နေပါလားဆိုပြီးတော့ယုတ်တရားတွေရဲ့ဖြစ်ချင်းပြက်ချင်းကြီးကိုတလက်ဇက်ကြီးရှုနိုင်တဲ့အဲ့ဒီနေရာကြီးကိုရောက်သွားစေခြင်းပါတယ်ဒါကြောင့်မို့ပိုင်းခြားသိရမှာမြင်ရမှာကနံပါတ်1ယုတ်ရဲ့လက္ခဏာနံပါတ်1အတုပလက္ခဏာနံပါတ်1ကအတုပလက္ခဏာရှုရင်ရှုရင်နဲ့ဥဒ္ဓနောတရားဓမ္မတွေမိမိရဲ့ခန္ဓာကိုယ်ကြီးဥမာစိတ်ထဲမနှောထဲမှာပုတ်ပွားပြီးတော့တခါတည်းပိုးတွေလောက်တွေစားနေတကယ့်သူကိုမြင်အောင်ရှုအခုအဲ့ဒါမျိုးမြင်ထားပြီးသားယောဂီကလည်းအဲ့ဒီကနေဒလဇတ်တင်ရှုဒီခန္ဓာကြီးရပုတ်ဝမဲ့သဘောကြီးပါလားပွားရမဲ့သဘောကြီးပါလားအဲ့ဒီကိုမြင်မှုထားတဲ့အပုတ်ကြီးအပွားကြီးယွန်စရာကြီးဆက်ဆုပ်စရာကြီးကိုအာယုံပြန်ပြူပြီးတော့ကြည့်လိုက်ရင်ဒီခန္ဓာကိုယ်ကြီးပေါ်မှာမလိုခြင်းဒီခန္ဓာကိုယ်ကြီးရောအပုတ်ကြီးအပွားကြီးယွန်စရာကြီးကိုယ်ခန္ဓာကိုယ်ကြီးလည်းယွန်တယ်သူများကိုလည်းယွန်တယ်အဲ့ဒီလက္ခဏာကြီးရလာလိမ့်မယ်နော်အဲ့ဒါစိတ်ထဲမနှောထဲမှာပေါ်လာရမှာနော်ဒီတိုင်းပဲဩယွန်စရာပါလားဆက်ဆုပ်စရာပါလားအပေါ်ကြီးပါလားအပေါ်ကြီးဒါဆင်းညင်တာရှိသေးတာတော့မတွေ့ရသေးဘူးမတွေ့ရသေးဘူးဟိုဟာကစိတ်ထဲမှာနော်ထဲမှာကိုပုတ်ပွားပြီးတော့တခါတည်းပိုးတွေလောက်တွေစားပြီးနေတာမျိုးကြီးကိုစိတ်ထဲမှာမြင်နေရမယ်เนาะအဲ့ဒါမျိုးမြင်လာအောင်ဒီအတုပကမ္မထံကိုလည်းအဲ့လိုပွားအဲ့လိုမြင်ထားဖို့ပြီးသားယောဂီများဆိုရင်
အဲ့ဒီအတုပါနေပြီးတော့တခါတည်းပြန်ပြီးအာယုံပြန်ဆွဲယူရတယ်ကိုအရင်တော့မြင်မှုပေးသားအတုပါလက္ခဏာကိုစိတ်ကပြန်ညွတ်ညွတ်လိုက်ရင်အဲ့ဒီမကြခင်မှာပြန်ပြီးပေါ်လာအဲ့တော့ဩဒီခန္ဓာကြီးကအပုတ်ကြီးပါလားအပွားကြီးပါလားယွန်စရာကြီးပါလားဆက်ဆုပ်စရာကြီးပါလားဆိုပြီးတော့ကိုအရင်ကမြင်မှုထားတဲ့အာယုံကိုနှလုံးသွင်းပြီးကြည့်တိုင်းရင်အဲ့ဒီခန္ဓာကိုယ်ကြီးခဏလေးနဲ့ပုတ်ပွားပြီးတော့အဲ့လိုကြီးဖြစ်သွားတာနော်ဖြစ်သွားတာအဲ့ရနေမှာဒါရှူရင်းရှူရင်းအယိုးစုတွေဖြစ်သွားလိမ့်မယ်အင်မတမထူးဆန်းတယ်တခါတလေကျတော့စိတ်တွေဆန်းကြယ်တာနော်စိတ်တွေဆန်းကြယ်တာဒီအတုဘတွေရှူနေရင်အာခန္ဓာကြီးပုတ်တာတွေပွာတာတွေနောက်ကျတော့အခုပြောသလိုပဲအသားရေတွေအကုန်လုံးပျို့ကျပြီးတော့အယိုးချောင်းကြီးငုံတုံးကြီးထိုင်နေသလိုတခါတလေဒီအယိုးချောင်းကြီးကထထွက်သွားသလိုလမ်းလျှောက်ပြီးထွက်သွားသလိုထွက်သွားတာမျိုးမျိုးအရာကြီးလည်းတွေ့ရတယ်ရှူရဲရှူရဲနဲ့လေအတုဝကမ္မထာနေရိုးစုကမ္မထာနေဖြစ်သွားတယ်ဖြူလာနေမှတခါတည်းမဲမဲကြီးဆွန်လုံးဆရာတော်ဥက္ကိဆရာတော်ဘုရားကြီးငယ်တုန်းကသွားပြီးတော့ရှစ်ခိုးတုန်းကအဲ့မှာတွေ့ခဲ့ရတယ်အိုးခန္ဓာကြီးမဲ6နော်အဲ့တိုင်းကြီးပဲကိုယ်ခန္ဓာကိုယ်ကြီးကငုတ်တုတ်ထိုင်ရဲ့ကြီးနဲ့အမျိုးမျိုးအရာတွေလက္ခဏာတွေတွေ့ရတယ်ဒါရိုးစုလက္ခဏာတွေအတုဝဆိုရင်ဟိုးလောက်တွေကိုဖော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 နဲ့ကြနေသလိုကိုตัวมีอ่ะไอ้มีเนาะอะไรที่โหมีเนาะยืนเนี่ยสะสุบเนี่ยไม่โลจินมุไอ้ลักษณะนี่บ้อล่ะนะเนาะอะไรเจ้ามุอะคือยกเยลักษณะยกเยลักษณะนี่ก็มีอ๋องชูอ่ะมั้ยไอ้ยกลักษณะโกตะกาตะกมาโตป่ายมีล่ะงายะบีล่ะยกลักษณะดียกเตียมายกลักษณะบ่มาแล้วอะคือบอกได้ตู้เยตบาวะลักษณะยกตบาวะนี่โกปฏิเตโตอาวะวายอเยตบอเตียนี่โกมีอ๋องจิเออยุทธภาวะนี่มีปี้ไปซะไอ้ยุคเนี่ยตามิญญะลักษณะဆိုတဲ့อนิจจทุกข์อนัตตะนี่มีอ๋อชุดายุคอပိုင်းมาไอ้တိုင်းตัวมาอะกูดีอัตุบะจรတော့လဲอุเซนโนอัตุบะตဘောတွေကိုมีอ๋อชุอัตุบะတို့อโยสุတို့အဲ့ဓာတွေမြင်လာပြီအဲ့ဒီဟာတွေမှာစိတ်แท้မနှောแท้မှာဓာတ်တွေကြည့်လိုက်ရင်อุเซนโนမြေသိန်းဆရာတော်ကြီးဒီอัตุบะชุတဲ့ဟာဆိုဆရာတော်ဘုရားကြီးဆိုအဲ့ဒါဘယ်လောက်ထိชุလဲဆိုလို့ရှိရင်ဆုံးကံပြန်ရောက်ပြီးဆွန်လေးစားတော့မယ်တပိလေးပွေပြီးတော့ဆွန်စားတော့မယ်သူစင်ញံသုံးသပ်ပြီးတော့ဒီအတုဘလက္ခဏာဘလောက်တိထင်လဲအဲ့စားမဲ့ဆွန်နေဟာတခါတည်းလောက်တွေဖွာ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 နေအဲ့လိုကိုလာမြင်တယ်လောက်တွေဖွာဖွာဖွာနေအဲ့ဒါနဲ့ဒီစိတ်ထဲမှာမြင်တာနော်ဟိုကဆွန်ကတကယ်လောက်ကြတာမဟုတ်ဘူးဆွန်ကတခါတော့မှတည်းကတရားနဲ့လောင်းလိုက်တာသူစိတ်ထဲမှာကမြင်သမျှအဲ့လိုကြီးတွေဖြစ်နေတာအဲ့လိုကြီးတွေဖြစ်နေတဲ့အခါကျတော့တော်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 သွားသွားသွားသပိတ်ယူသွားတော့ငါဖုံးပြီးတော့ဟောက်ဘူးကွာဆိုပြီးတော့အဲ့ဒါပေးလိုက်တယ်။ရောက်မို့ဒီကန်ဒီဆာတော်ဘုရားကြီးတွေရေးတဲ့ယောဂီပါတဂူကျမ်းတို့အဲ့ကျမ်းနေတဲ့မှာဥစဉ်လိုက်ဖတ်ကြည့်တဲ့အခါကျဆရာတော်ဘုရားကြီးတွေကဗာမိတ်လဲဆိုတော့ဒါနိဗ္ဗာန်ကိုလိုချင်ရင်အဲ့ဒီအတုဘကမ္မထံတွေမြင်အောင်ရှုအတုဘကမ္မထံအဲ့ဒါတွေနမိတ်တွေရပြီမြင်ပြီဆိုရင်အဲ့ဒါရွှေအိုးရသလိုပါပဲတဲ့နိဗ္ဗာန်သွားဖို့ရအတွက်ဒါမြတ်စွာဘုရားလည်းမနေ့ကဥစဉ်ဟောခဲ့တဲ့တင်ညာ9မျိုးတွေမှာအတုပတင်ညာတန်းဟောတာပါပဲเนาะနံပါတ်1အတုပတင်ညာအတုပကိုဒါတေချက်သားတို့မင်းတို့သေးသေးချာချာပွားများမယ်အထုတ်မယ်ဆိုရင်နိဗ္ဗာန်သာလင်ဥတရာရှိတယ်နိဗ္ဗာန်သာလင်ရောက်မယ်နိဗ္ဗာန်ကိုရကိုရလိမ့်မယ်လို့ဘုရားဟောထားတာလေအဲ့ဒါကြောင့်မို့ဒီအတုပကမ္မထာကြီးအဲ့ဓာတွေကိုလည်းကိုယ့်ရဲ့ဉာဏ်နဲ့စိတ်ထဲနှလုံးထဲမှာမြင်အောင်ရှုဒီတိုင်းမမြင်ဘူးကိုကအတုဝကမ္မနာအာတန်နေဆိုရင်သွားရင်လာရင်နဲ့ဩဒီခန္ဓာကြီးကပို့ရမယ်ခန္ဓာကြီးပါလားပွာရမယ်ခန္ဓာကြီးပါလားဩပို့တွေထိုးရမယ်ခန္ဓာကြီးပါလားလောက်တွေစားရမယ်ခန္ဓာကြီးပါလားအကြီးတွေယိုကြမယ်ခန္ဓာကြီးပါလားလို့ကိုခန္ဓာကိုယ်ကြီးပေါ်မှာကိုလိုချွဲတွေရှိတယ်ပြီးတွေရှိတယ်တလိတ်တွေရှိတယ်ကျင်ကြီးတွေရှိတယ်ကျင်ငယ်တွေရှိတယ်ဩအပုတ်တွေအပွားတွေယွန်စရာဆက်ဆုပ်စရာတွေနဲ့ဖွင့်စည်းထားတဲ့ခန္ဓာကြီးဒီခန္ဓာကြီးအပေါကြီးပါလားအပွားကြီးပါလားလို့အကျဉ်းကျဉ်းအကျဉ်းကျဉ်းရှုရင်လည်းပဲယောဂီတို့တဏ္ဍာမှာအဲ့ဒီအတုဘကမ္မထံအတုဘယုတ်ကြီးတွေပေါ်လာပါလိမ့်မယ်နော်အဲ့ဒီတိုင်းနဲ့ရှုဒါဥစဉ်တို့ဟိုစောစောဥစဉ်ပြောတဲ့ယုတ်အတုဘတို့တန်းပေါ်တယ်ဒီကတမာရီအားကောင်းရင်ခန္ဓာကိုယ်ဘက်ကိုလှည့်လိုက်ရင်အဲ့ဒါခန္ဓာလေးပေါ်တယ်အဲ့ဒါမျိုးလည်းရှုလို့ရပါတယ်အဓိကတော့အတုဘလက္ခဏာပေါ်ဖို့ပါပဲနံပါတ်1ကရုပ်ရဲ့လက္ခဏာနံပါတ်2ကအတုပါလက္ခဏာနံပါတ်3အဲ့ဒီရုပ်ဒီ
ဘောမှာရှုနိုင်ပြီဆိုတဲ့ယောဂီများအတုပလက္ခဏာတွေပေါ်တဲ့ယောဂီများအဲ့ဒီရနေပြီးတော့ဘာဆက်လုပ်မလဲအတုပလက္ခဏာအနေမှာကြားမှာတော့ဓာတ်တွေရှုတာတွေလုပ်လို့ရသေးအဲ့ဒါတွေတော့ထားတော့ဦးသေးမရှင်းပြတော့အဓိကလက္ခဏာကြီး၃ပါးမြင်အောင်ရှုဖို့ကိုဒါအဓိကပြောခြင်းလို့အဲ့တော့ရုပ်လက္ခဏာလည်းမြင်ပြီးပြီအေအတုပလက္ခဏာလည်းကိုကမြင်တယ်မိမိနှစ်သက်ရတာတခုခုဘယ်ဟာရရပေါ့ရပြီဆိုရင်နောက်ကျတော့နာမ်လက္ခဏာကူးမှာနာမ်လက္ခဏာမှာဘယ်ဟာကိုရှုမှလဲဆိုတော့ဝေဒနာတိရှုနာမ်လက္ခဏာရဲ့ဝေဒနာเนาะအဲ့တော့နာမ်ရဲ့လက္ခဏာဝေဒနာနံခံစားပြတ်တာတိရှုတာဝေဒနာနံခံစားပြတ်တယ်မျက်စိနဲ့အစင်းနဲ့တိုက်တယ်ခံစားရလေးဒီမှန်မှကောင်းတာလဲခံစားပြတ်ဆိုတာလဲခံစားပြတ်အလဲလာလဲခံစားပြတ်နာနဲ့အတန်နဲ့တိုက်တယ်ခံစားပြက်တယ်နှာခေါင်းနဲ့အနှံနဲ့တိုက်တယ်အဲခံစားမှု၃မျိုးပေါ်တယ်ခံစားပြက်တယ်ရှာနဲ့အရာသာတွေးထီတယ်ကောင်းတာလေးကလည်းခံစားပြက်ဆိုးတာလည်းခံစားပြက်အလဲလာလည်းခံစားပြက်ခန္ဓာကိုယ်မှာပူတယ်တောက်တယ်တင်းတယ်ထုံတယ်ကျင်တယ်ကြိုက်တယ်ပေါ်လာတယ်ပူတာလေးလည်းခံစားပြက်အေးတာလေးလည်းခံစားပြက်ကြိုက်တာလေးလည်းခံစားပြက်ထုံတာလေးလည်းခံစားပြက်ကျင်တာလေးလည်းခံစားပြက်ခံစားတဲ့သဘောကိုမြင်အောင်ကြည့်ပြီးရင်အပြက်ကိုမြင်အောင်ရှုအရာကိုဝေဒနာနုပတနာရှုွက်လို့သုံးတာပေါ့အဲ့ဒါပရိစ္ဆေသမုပ္ပါစေယဖြတ်တယ်ဆိုတော့အဲ့ဒီကနေဖြတ်တာเนาะအဲ့တော့မနောနဲ့ဓမ္မနဲ့ပေါင်းစုံတဲ့အချိန်ကာလမှာလဲတွေ့တာလေးပေါ်မှာကောင်းတာလေးပေါ်မှာခံစားလိုက်တယ်ကောင်းတဲ့အတွေ့လေးဆိုတဲ့အတွေ့လေးပေါ်မှာခံစားလိုက်တယ်ကောင်းတဲ့အတွေ့ဆိုတဲ့အတွေ့ဘာခံစားပြီးအဲ့ဒါတွေကလည်းအကုန်ပြတ်တယ်အဲ့တော့မျက်စိမှာနားမှာနှာခေါင်းမှာရှာမှာကိုယ်မှာမနောမှာဆိုတဲ့ဒီ6ဌာနမှာပဲဦးဇင်းတို့ဒကာဒကမတွေအခုခံစားပြီးပြတ်တဲ့နာယသဘာဝလက္ခဏာကိုမြင်အောင်ရှုရမယ်အဲ့တော့ဘယ်ပေါ်မှာမှစပြီးတော့ဒါရှုလို့ကောင်းတယ်လဲဆိုရင်တော့တမာရီတော်တော်တက်လာမှတော့ရှုလို့ကောင်းတယ်နော်တမာရီအားကိုတကြောင်မို့ခန္ဓာကိုယ်မှာယုတ်ကမထန်ကိုပိုင်မဲ့နိုင်နိုင်ရှုငယ်ရိတ်ကနေခြေပြားနေငယ်ရိတ်အပြတ်မြတ်အလှန်နေရှုဒါမှမဟုတ်ရင်လည်းအဲ့ဒီဖြန့်ရှုရတာဟောပြီးအဲ့နှလုံးအိမ်တနေရာလောက်ကဒီမှာစိုက်ကြည့်ပြီးတော့အဲ့ဒီကနေရှုရင်းနဲ့တမာရီကတက်တယ်လာပြီအဲ့ဒီမှာယုတ်ကမထန်းတွေကိုလည်းပိုင်ပိုင်နိုင်နိုင်သိလာပြီဆိုရင်အဲ့ဒီမှာနံဝေဒနာနံရဲ့ခံစားတဲ့သဘောလေးကိုမြင်အောင်ရှုလို့ရအဲ့လိုမှမရှိလို့ရှင်တော့အရာဟောဝေဒနာသွားသူခံစားပြက်တာပြောတော့ခွတ်ဘာခံစားမှလည်းမသိဘူးဘာပြက်မှလည်းမသိဘူးဘာသာဖြစ်ပြက်ပဲဖြစ်နေမှာဆိုလို့နော်သူကနံလက္ခဏာဆိုတော့သူကတမာရီလေးလိုပါတယ်အဲ့ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မတွေတရားအထုတ်တဲ့အခါမှာဒီရုပ်ရဲ့လက္ခဏာမြင်ပြီလားအတုပလက္ခဏာမြင်ပြီလားနာမ်လက္ခဏာမြင်နေပြီလားဘယ်လက္ခဏာကိုရှုတာလဲအဲကိုအဲ့ဒါကိုပြန်သုံးတတ်နော်တပည့်တော်ရုပ်လက္ခဏာရှုနေတယ်ဗျာရုပ်ကိုပိုင်နိုင်ပြီအဲ့ဒါမျိုးဖြစ်အောင်ဒီလိုရအောင်တပည့်တော်အတုပရှုပါတယ်ဗျာအတုပလက္ခဏာကြီးကိုတပည့်တော်ပိုင်မဲ့နေနိုင်ကြီးခန္ဓာကြီးကိုကြည့်လိုက်ရင်ပုတ်နေတာကြီးပွားနေတာကြီးမြွန်ဒီအကြီးဆက်ဆုပ်စရာကြီးဒါကြီးလက္ခဏာကြီးတွေမြင်ပါတယ်ဖုရားဆိုရင်ဟုတ်ပြီအဲ့ဒီကြတော့မှအတုပလက္ခဏာနေကိုဘက်မှာဆက်ပြီးတော့တက်နော်နောက်ဆုံးတော့ဒီဝေဒနာမှတဏှာဖြတ်ပြီးတော့ပရိစ္ဆေသမုပ္ပါဒ်ရအောင်ကုသွားမှာပဲဒါဥစဉ်တို့အတုပလက္ခဏာမနေ့ကဥစဉ်ပြောတဲ့ခေမထေရီတို့မြတ်စွာဘုရားအတုပကမ္မထံပေးတယ်ပြီးတဲ့အခါကျတော့သူကကတ္တဝဖုရားရှင်သာသနာတော်တွင်မှာပရိစ္ဆေသမုပ္ပါဒ်ဒေသနာတော်ကြီးကိုအလွတ်ကျက်မှတ်ပြီးတော့အဲ့ဒီမှာသူကအာကတ္တဝသာသနာမှာနှစ်ပေါင်းကတ္တဝမြတ်စွာဘုရားသာသနာတော်မှာနှစ်ပေါင်း2000လောက်အတွင်းမှာလူဖြစ်စေမှာအဲ့ဒီပရိစ္ဆေသမုပ္ပါအာအဲ့ဒီတုတ်တော်ကြီးကိုသူကအာဂုံကြက်ပြီးတော့အဲ့မှာပူဇော်ခဲ့တာအဲ့ဒီအကျိုးကြောင့်မြတ်စွာဘုရားကအခုနောက်ဆုံးကျတော့အဲ့ပရိစ္ဆေသမုပ္ပါနဲ့စိတ်ရနဲ့အဲ့ဝေဒနာမှတဏှာဖြတ်ပြလိုက်တာပဲစရှုခိုင်းတာတော့အတုပရှုခိုင်းလိုက်တာဘာလို့လဲသူ့ကိုသူအလှမှန်တက်နေတော့ဒီခန္ဓာကိုယ်ကြီးကိုအပုတ်ကောင်ကြီးကိုအဟုတ်ဆောင်ပြီးကိုတက်မဲ့နှစ်သက်နေလို့မြတ်စွာဘုရားတခါတည်းအမျိုးသမီးလေးအောင်ဖန်သင်းပြီးသူ့ရှေ့တည်အဲ့အမျိုးသမီးလေးအိုနာတည်ဖြစ်အောင်ဖန်သင်းပြီးတော့သူစိုးရိမ်ထိတ်လန့်စိတ်တွေဖြစ်တဲ့အခါကျမှအဲ့ဒါချစ်သမီးဒီခန္ဓာကိုယ်ကြီးကိုကြည်စမ်းအပုတ်တွေအပွားတွေအထက်တက်လိုက်အောက်ဆင်းလိုက်နော်ဒါလောက်ပုတ်ပွားနေတဲ့ခန္ဓာကိုယ်ကြီးကိုဘာများตายရွယ်ရှိတယ်จิตติมีจีซ้ําဆိုပြီးတော့မြတ်စွာဘုရားညာနဲ့အဲ့လိုထိုးပြလိုက်တဲ့အခါကျမှသူခန္ဓာကိုယ်ကြီးဘာမှအတိတ်ကလည်းအဲပါရမီဖြည့်ထားတဲ့ပညာရဣတဲရမဲ့ပုဂ္ဂိုလ်တွေဆိုတော့ပါရမီအဟုန်ကလည်းအာကောင်တမာရီကလည်းအာကောင်တော့ခန္ဓာကိုယ်ကြီးကြည်လိုက်တော့
အဲ့ဒီမှာအပုတ်ကြီးအပွားကြီးယွန်စရာကြီးဆက်ဆုပ်စရာကြီးတက်မြင်လာအဲ့ဒီမြင်လာပြီဆိုတဲ့အချိန်ကျတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအဲ့ဒီမှာလည်းတခါတည်းအတုပလက္ခဏာတွေကနေပြီးတော့ဟိုဘက်ကျောပြိဿသမုပ္ပါတိတိတင်ပေးလိုက်တော့ဒါနောက်ဆုံးတော့ယဟနာကြီးဖြစ်သွားတာပဲเนาะအဲအကြောင်းမို့ဦးဇင်းတို့အတုပလက္ခဏာနေမှာနောက်တော့ဝေဒနာမှာတဏှာဖြတ်တဲ့ရှုွက်ပဲနောက်ပဲကုပြောရှုလို့ရပါတယ်အဲ့တော့မြင်ရမယ့်လက္ခဏာတော့ဒီသုံးမျိုးပါပဲကိုအာဆရာတော်တပည့်တော်တို့အားထုတ်နေရလဲကြာပြီရုပ်မှန်းလည်းမသိသေးဘူးဟိုရုပ်ရဲ့လက္ခဏာလည်းမမြင်ရသေးဘူးအတုပလက္ခဏာလည်းမမြင်ရသေးဘူးနိုင်ရဲ့လက္ခဏာလည်းမမြင်ရသေးဘူးဆိုရင်တော့ကြိုးစားပြီးတော့လှုပ်နော်ကြိုးစားပြီးတော့လှုပ်မနေ့ကဟိုမဒီကဒီမိုက်တယောက်လည်းရှင်ဗျာတပည့်တော်လည်းအားထုတ်တာလည်းကြာလှပါပြီအဲ့ဒါအခုမှပဲရုပ်ဆိုတာဒီလက္ခဏာနာမ်ဆိုတာဒီလက္ခဏာဆိုတာသိတယ်တဲ့အရင်တော့အားရထုတ်နေတာထိုင်တော့ထိုင်လိုက်တာပဲရုပ်မှန်းလည်းမသိဘူးဖျားတယ်နာမ်မှန်းလည်းမသိဘူးဖျားတယ်အဲ့ဒါလေအဲ့တော့အဲ့ဒါမျိုးမဖြစ်စေခြင်းမူဦးဇင်းနဲ့အာထုံရင်ဦးဇင်းတတ်နိုင်သည်မြသိသည်မြဇာပေရီကိုဖတ်နော်ဒါပါဠိတော်ထခရတိကဒီတဲ့ကလာတဲ့ဟာလေးနဲ့ဦးဇင်းပြန်ပြီးတော့ဩဖျားဒီလိုဟောတယ်ကိုကဒီလိုကျင့်ရမယ်နော်ရနိုင်သည်မြအဲ့ဒါကြောင့်မို့ဒီရုပ်ရဲ့လက္ခဏာတွေကိုမြင်အောင်အာထုတ်ပါနော်အတုပလက္ခဏာအာတန်တဲ့ပုဂ္ဂိုလ်လည်းအတုပလက္ခဏာကြီးတွေမြင်အောင်ကြိုးစားနော်အခုပြောတဲ့နာလက္ခဏာဘက်ကိုတပည့်တော်တို့ရှုနိုင်ပါပြီဗျာတမာရီအာကောင်းတဲ့ယောဂီများကအဲ့ဒီမှာတခါတည်းအဲခန္ဓာကိုယ်ကာယတကားကအရင်စောင့်ရှုဝေဒနာတွေအဲ့မှာဒိတ်ကလေးဒိတ်ကလေးယိတ်ကလေးယိတ်ကလေးပေါ်လာရင်ပေါ်လာတဲ့သဘောပေါ်မှာခံစားတဲ့သဘောကိုမြင်အောင်လိုက်ကြည့်ရုပ်ကဖောက်ပြန်တယ်နာကခံစားတယ်အော်ရုပ်ဖောက်ပြန်လို့နာခံစားတာအဲ့ဒီခံစားတဲ့သဘောလေးခံစားပြက်ခံစားပြက်ပူလာလေးပေါ်တယ်သွားခံစားလိုက်တယ်ပြီးရင်ခံစားပြီးပြက်တယ်အေးဒါလေးပေါ်ရင်နာငါသွားပြီးခံစားလိုက်တယ်ပြီးရင်ခံစားပြက်တယ်ကြိုက်ဒါလေးပေါ်တယ်ခံစားပြက်တယ်ထုံနာပေါ်တယ်ခံစားပြက်တယ်ကျင်းနာပေါ်တယ်ခံစားပြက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 ်ဒါပဲဒလဇတ်လိုက်ပြီးတော့ခံစားပြီးတော့ပြက်တဲ့သဘောကိုရှုရမှာအဲ့ဒါအရင်ဆုံးကာယတကားကစောင့်ရှုမျက်စီမှလည်းရှုရမယ်နားမှဒါပေမဲ့ဆာဆာကြီးညံမလိုက်နိုင်သေးဘူးအဲ့ဒါတွေကနော်ညံမလိုက်နိုင်သေးတော့ခန္ဓာကိုယ်တရားထိုင်ရင်းနဲ့အဲ့ဒီအခုမာဘူတယုဒတ်ကြီး၄ပါးတွေကိုပိုင်ပိုင်ခြားခြားရှုထိုင်တဲ့ယောဂီများဟိုခန္ဓာကြီးကြီးလိုက်ရှိတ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 ်ရိတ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 ်ဒိတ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 ်အရင်တော့ကအော်ရုပ်ရဲ့ဖောက်ပြန်တဲ့သဘောပါလားလို့ဟိုဖောက်ပြန်တဲ့သဘောပြောင်းလဲတဲ့သဘောမမြဲတဲ့သဘောကိုရှုခဲ့တာအခုကျတော့ရုပ်ဖောက်ပြန်လို့နာမ်ဝေဒနာလေးတွားခံစားတာလေးကိုရှုနော်ယုတ်လေးရဖောက်ပြသွားတယ်နန်းလေးရသွားခံစားတယ်ခံစားပြက်ခံစားပြက်ခံစားပြက်အဲ့ဒီသဘောကိုမြင်အောင်ထိလိုက်ရှုပါမှာအနံ့ရဲ့လက္ခဏာနော်အဲ့ဒါကြောင့်မို့ယုတ်လက္ခဏာမပိုင်သေးဘဲနဲ့နန်းကိုလည်းသွားမရှုနဲ့အဲလောကြီးပြီးရှုဖို့မလိုဘူးကိုကတန်ဝိပဿနာယာနိကသမားဖြစ်တော့ယုတ်ကိုအရင်ပန်းနေအောင်လုပ်ယုတ်ကိုပန်းနေအောင်လုပ်ရင်းနဲ့အဲ့မှာတမာတိတွေတက်လာမယ်ယုတ်ပေါ်ကထင်လွယ်မြင်လွယ်တဲ့ဒိတ်ဒိတ်ဒိတ်ရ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 ိတ်ခန္ဓာကိုယ်ဒါလေးကြည်ရင်ကြည်ရင်တာဒါဒီတလသက်မြင်လာတော့เนาะအဲ့တော့ဒီရုပ်လက္ခဏာပေါ်မှာမြင်အောင်ကြည်ရင်နဲ့ဟောနောက်ပိုင်းကျတော့နာငါတွဲရှုလို့ရပါတယ်အဲ့ဒါရုပ်ကိုပိုင်ပိုင်နိုင်နိုင်ကိုအချိန်တိုင်းကြည်လို့ရနိုင်တဲ့ယောဂီများတော့အခုနာယရဲ့လက္ခဏာပြောင်းရှုပေးပါเนาะဝေဒနာနဲ့ခံစားတဲ့သဘောလေးတွားသူပူတာလေးပေါ်လိုက်တွားခံစားလိုက်ဧရာလေးခန္ဓာကြီးပေါ်ပြလိုက်သွားသွားခံစားလိုက်ဒိတ်ကလေးဒိတ်ကလေးဆိုသွားသွားခံစားလိုက်ရိတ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 ်ဆိုလည်းခံစားလိုက်ဩရုပ်တွေဖောက်ပြန်နိုင်ဖောက်ပြန်နိုင်မှာနာဝေဒနာခံစားနေတဲ့သဘောခံစားပြီးတော့လေသူကပြက်နေရတာပဲဘာမှမမြဲပါလားဆိုတော့ဝေဒနာမှပြိဿသမုပ္ပါစေယကြီးရပ်ပြီးဝေဒနာမှတဏှာမကူတော့ဖြစ်ပျက်ကိုရှုနိုင်လို့ဝေဒနာရဲ့အနိစ္စကိုမြင်လို့เนาะအဲ့ဒီလိုမြင်အောင်ရှုရမယ်ဒါမှမဟုတ်ဒီနေ့ဦးဇင်းပြောရင်နာလက္ခဏာကြီးသုံးပါနော်ရုပ်ရဲ့လက္ခဏာအတုပရဲ့လက္ခဏာဝေဒနာနာမ်ရဲ့လက္ခဏာဆိုတော့လက္ခဏာရေသုံးပါးကိုတရားတော်မတို့ကိုယ်ပိုင်ဉာဏ်ကိုယ်ပိုင်အသိနဲ့ရအောင်ကြိုးစားပါကိုယ့်ကိုယ်ကိုနော်ဒီလက္ခဏာတွေမြင်ပြီးတော့ဒီပေါ်မှာအနိစ္စဒုက္ခအနတ္တဆိုတော့အဲ့ဒီရှုရမယ့်လက္ခဏာသုံးပါးနဲ့ဒီရုပ်ပေါ်မှာနာမ်ပေါ်မှာအတုပတွေပေါ်မှာအဲဒီပေါ်မှာအနိစ္စဒုက္ခအနတ္တနဲ့တင်ပြီးတော့ရှုသွားရင်တော့ဦးဇင်းတို့တွေလိုချင်တဲ့နိဗ္ဗာန်ချမ်းသာတရားတော်မြတ်ကြီးကိုရမှာပါဒါကြောင့်ယနေ့တရားတော်မှာပေါ့သူတော်ကောင်းတို့တွေသည်မတရားဖို့တရားမညံဖို့ညာနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်အောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေကုန်သတည်းသာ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 